Okay. Okay အဲ့ဒီတော့ I think I should ဆိုတဲ့ pattern လေးပေါ့နော်အဲ့တော့ I think I should ဆိုတာကကျွန်တော်လုပ်သင့်တယ်လို့ကျွန်တော်ထင်တယ်ပေါ့နောက်တစ်ခုခုကိုလုပ်သင့်တယ်လို့ထင်တယ်ပေါ့ဒါကြောင့်မလို့ should ကနောက်မှာသူ့ရဲ့မူလ pattern ဖြစ်တဲ့ verb 1 လိုက်မယ်ပေါ့နော် verb 1 လိုက်ပါတယ် base form လို့ခေါ်တဲ့မူလ verb လိုက်ပြရပါတယ် Okay ဒါဆိုရင်သူနဲ့ပြောင်းပြန်ပါနော် I don't think I should ဆိုလို့ရှိရင်လည်းတူတူပဲနော် verb 1 လိုက်ပါပဲအဲ့တော့ဒီ pattern လေးနှစ်ခုကိုဆန်းပြီးလုပ်ကြည့်မယ်အဲ့တော့ I think I should လုပ်တင်တယ်လို့ထင်တယ် I don't think I should လုပ်တင်တယ်လို့မထင်ဘူးဒါလေးပဲအဲ့နောက်မှာ verb 1 ပါတဲ့ sentence လေးကိုပြောကြည့်မယ် Okay Okay ဟုတ်ပြီနော် for example အနေနဲ့ take a taxi Okay ဒါပါလဲဆို taxi စီးတာပေါ့နော် take a taxi ဒါဆို taxi စီးတင်တယ်လို့ငါထင်တယ်ဘယ်လိုပြောမလဲဆိုရင် I think I should take a taxi I think I should take a taxi တကယ်လို့မထင်ဘူးဆိုလို့ရှိရင်တော့ don't လေးထည့်လိုက်ရုံပဲ I don't think I should take a taxi ဒီတိုင်းလေးသွားမှာပေါ့နော် Okay Yes Wait for him သူ့ကိုစောင့်မယ်လို့ပြောနေတာပါ Okay အဲ့ဒါဆိုပထမ sentence မှာစသွင်းကြည့်အောင် Okay မှတ်မိလား Okay Do you remember Yes I think I should wait for him သူ့ကိုစောင့်တင်တယ်လို့ထင်တယ်သူ့ကိုစောင့်တင်တယ်လို့ထင်တယ်ငါထင်တယ်ပေါ့အဲ့တော့ I think I should wait for him ကဲအဲ့ဒါဆိုမထင်ဘူးစောင့်တင်တယ်လို့မထင်ဘူးလို့ပြောမလဲ Right I don't think I should wait for him သူ့ကိုစောင့်တင်တယ်လို့ငါမထင်ပါဘူး Okay နောက်တစ်ခုက earn degree ဘာလဲဆိုရင် earn degree ဆိုတာဘွဲ့ယူတာကိုပြောတာပါ Okay earn degree ဘွဲ့ယူမယ်ဘွဲ့ယူတင်တယ်ထင်တယ် I think Okay I think I should earn degree I think I should earn degree ဘွဲ့ယူတင်တယ်လို့ငါတော့မထင်ဘူး I don't think I should earn degree I don't think I should earn degree I should earn degree ပြောလို့ရပါတယ် Okay ignore herသူမကိုဘေးပယ်ထားသူမကိုလှစ်လူရှုထားမယ်ပေါ့နော်ဘေးပယ်ထားမယ်လို့ပြောချင်တာပါ Okay ဘေးပယ်ထားတင်တယ်လို့ထင်တယ်ဆိုရင် I think နဲ့သွားမယ်နော်မထင်ဘူးဆိုရင် I don't think နဲ့သွားမယ်အဲ့တော့ I think I should ignore her တမို့ ignore them Okay ignore him ignore you ညာပြောလို့ရတယ်နော် Okay မထင်ဘူးဆိုရင်တော့ I don't think I should ignore you Okay ignore her I don't think I should ignore her သူမကိုဘေးပယ်ထားတင်တယ်လို့တော့ငါတော့မထင်ဘူး Okay quit smoking means stop smoking တူတူပဲเนาะစလိပ်ဖြတ်တာကိုပြောတာပါအဲ့တော့စလိပ်ဖြတ်တင်တယ်လို့တော့ထင်တယ်ငါထင်တယ် I think I should quit smoking တကယ်လို့တခြားသူတရားကိုတော့မင်းစလိပ်ဖြတ်တင်တယ်ထင်တယ်ဆိုရင် I think you should quit smoking I think you should quit smoking အဲ့လိုပြောလို့ရတယ်เนาะဒါကြတော့ I think I should quit smoking ထင်ဘူး I don't think I should quit smoking Okay see the dentistအဲ့တော့ dentist ကသွားဆရာဝန်ပေါ့နော်သူဆရာဝန်တွေကိုပြတင်တယ်လို့ပြောတာပါအဲ့တော့ဆရာဝန်ပြတဲ့စကားလုံးကို see လို့သုံးပါတယ်နော် show လို့စသဖြင့်တော့အသိမသုံးဘူးပေါ့နော်သိမသုံးဘူးပေါ့အဲ့တော့ဒီမှာကဆရာဝန်ပြတာကိုじゃ see the dentist တမို့ see the doctor ထင်နိုင်ကဲအဲ့ဘယ်လိုရေးမလဲ Okay I think I should see the dentist လို့ရေးမယ် I think I should see the dentist တကယ်လို့ပြတင်တယ်လို့မထင်ဘူးဆိုရင်ရော Okay I don't think I should see the dentist I don't think I should see the dentist လို့ရေးလိုက်အောင်မယ် Find a new jobဆိုတာဘာလဲအလုပ်အသစ်ရှာတာပြောတာပါကဲအဲ့ဆိုရင်အလုပ်အသစ်ကိုပြောတာပေါ့အလုပ်အသစ်ရှာတင်တယ်လို့ထင်တယ်ဘယ်လိုပြောမလဲ Okay I think I should find a new job I think I should find a new job ကဲမထင်ဘူးအလုပ်သစ်ရှာတင်တယ်လို့မထင်ဘူး I don't think I should find a new job
Okay, I don't think I should find a new job. Be kind to animals. Okay, ဒီမှာသတိထားမိလားမသိ Be kind ဆိုတာဘာလဲဆို adjective ဒီမှာ verb ဖြစ်ကမလို့ပြောရလေ should က now ကဒါကြောင့်မလို့ adjective ကို verb တွေပဲသုံးနေတာကြောင့်ရှိရ verb to be ဖြစ်တဲ့ be လေးကိုထည့်ပေးပါ Be kind to animals တိရစ္ဆာန်တွေကိုကျင့်နာတာကိုပြောတာပါ Okay ကျင့်နာတဲ့နယ်လို့ထင်တယ်ဘယ်လိုပြောမလဲ Okay I think I should be kind to animals ဒါမျိုးပေါ့တိရစ္ဆာန်တွေကိုကျင့်နာတဲ့နယ်လို့နော်ဘယ်လိုပြောမလဲကျင့်နာတဲ့နယ်လို့မထင်လို့မပြောဘူးပေါ့နော်တိရစ္ဆာန်တွေပေါ်မှာရိုင်းဆိုင်တဲ့နယ်လို့မထင်နော်ရိုင်းဆိုင်တဲ့နယ်လို့ငါမထင်ဘူးဆိုလို့ရှိရင်တော့ဘယ်လိုပြောမလဲနည်းနည်းလေးခိုင်းအောင်ပြောင်းလိုက်ပါနော်ဘယ်လိုပြောမလဲဆို I don't think I should be rude to animals နော်ဒါမှမဟုတ်ဘယ်လိုသုံးလဲဆိုရင် I don't think I should be impolite to animals သုံးလို့ရတယ်နော်တိရစ္ဆာန်တွေပေါ်မှာဒါလုတ်တင်တယ်လို့เนาะဒါလုတ်တင်တယ်ဒါလုတ်တင်တယ်လို့ထင်တယ်ဒါလုတ်တင်တယ်လို့မထင်ဘူးပေါ့ Okay နောက်တစ်ခုက help the blinds help အကူညီတာပေါ့ the blinds ဘာလဲမျက်မမြင်နေအဲ့တော့ blind ဆိုတာဘာလဲဆို adjective မျက်စိမမြင်တော့ Okay အဲ့ဒီမှာ there လေးထည့်လိုက်တဲ့အခါမှာ s လေးထည့်မယ်ပေါ့အဲ့ဒီအခါမှာ noun ဖြစ်သွားတယ် the blind people ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်ပေါ့နော်လူဖြစ်သွားတယ်ပေါ့အဲ့တော့ဘာလဲမျက်မမြင်တွေကိုကူညီတာနော်ကူညီသင့်တယ်လို့ထင်တယ် Okay အဲ့တော့ I think I should help the blinds I think I should help the blinds ကဲမထင်ဘူးဆိုလို့ရှင်တော့ I don't think I should help the blinds သုံးလို့ရတယ်နော် I don't think I should help the blinds Okay ကဲအဲ့ဒါဆိုပြန်ပြီးအနည်းချုပ်မယ်ဆိုရင်ဒီနေ့ပြောခဲ့တာ I think I should ပြောခဲ့တယ်နောက်တစ်ခုက I don't think I should နောက်မှာ verb 1နေလိုက်မယ်တကယ်လို့ပြောချင်တာ adjective ဖြစ်နေမယ်ဆိုရင်တော့ be လေးထည့်ပေးလိုက်နော် be polite be kind စသဖြင့်သုံးခဲ့တာပဲနော်အဲ့တော့ဒီနေရာလေးမှာ I think I should ဆိုတဲ့နေရာမှာ I အပြင်ခုနကပြောခဲ့တယ်တခြား pronoun တွေသုံးလို့ရတယ် I think you should he should she should and they should လို့သုံးလို့ရတယ်နော်အဲ့တော့ကိုချိန်သုံးလို့ရပါတယ် Okay the last sentence နောက်ဆုံးတစ်ချောင်းပြောပါမယ် Okay I think you should subscribe my new channel I think you should subscribe my new channel Okay bye